ရှင်ဘူးမွေးနေ့ပွဲအတွက်ကိုပေါ့နော်အကုန်လုံးပျော်ရွှင်ရလို့ပေးကြရတူတူတရားချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ပြီးတော့ရှင်လည်းပီတိဖြစ်ပြီးတော့ရှင်လည်းဝမ်းနေရပါတယ်ဘာဖြစ်လို့ဆိုတော့ကိုဗစ်ကာလမှာအကုန်လုံးငွေကြေးချက်တင်းနေရတဲ့ခြေရမှာတို့တော့တနည်းပတ်လုံးရှင်ဘူးအတွက်ဆိုပြီးတော့စုဆောင်းထားတယ်အဲတို့မဆိုင်မတောက်ရခြေရဆုဆောင်းထားတဲ့အတွက်စုဆောင်းပြီးတော့ရှင်
ကျွန်တော်ကတော့ဟိုကိုဗစ်ကာလာလည်းဖြစ်တယ်ရှင်ဘုလက်ထဲမှာလည်းစုဆောင်နိုင်ငွေကြေးလည်းမရှိတဲ့ခါကျတော့အလူပွဲယူကြီးကြီးကြီးချိန်မလုပ်တော့ဘဲနဲ့ရန်ကုန်မှာပဲဖမုံမှာဆုံးကပ်ပြီးတော့ပေါ့နော်ပုံပုံကြောင့်မှာဆုံးကပ်ပြီးတော့ပဲအရှင်ဘုလို့မွေးနေ့လေးအေးစစ်စစ်ပဲဖြတ်တန်းတော့မယ်ပေါ့နော်အဲ့လိုမျိုးစဉ်းစားထားပေမဲ့ဖန်နေကမန္တလေးမှာအလူလေးလောက်ဖို့အတွက်အကြံပေ
ာပါပဲဟာအဲ့ကျိုးမသိပါဘူး surprise ပါဟုတ်ဟိုတို့ကတော့ဘယ်လိုကောင်းမရှိဘူးအနားမှာအမြဲတည်းနေကြရဆိုတော့လေဟိုအနေမှာဆိုပေမဲ့အရန်ကုန်အမြဲတမ်းလာဖြစ်တယ်နောက်တစ်ခါအမြဲတမ်းရှင်ဘုနဲ့ video call ပြောနေရခါကြရှင်ဘုလိုအပ်ချက်လေးတွေတို့တိနေရပေါ့နော်အဲ့ခါကြတို့တွေလှုပ်ပေးကြတာပေါ့ဟုတ်အရန်ပြောတာပေါ့နော်ရှင်ဘုကကြတော့အဲ့လိုမျိုးဟိုလက်ဝဲယတနာတွေကိုစုရတာကြိုက်တယ်အမြဲတမ်းအဲ့လိုမျိုးကြီးထုတ်ဖွေးရတာမျိုးမဟုတ်ပဲနဲ့အမြဲတိန်းထားရတာဟိုတခုခုပွဲလန်းတပြင်းသွားမဝေးရတာအဲ့လိုမျိုးလေးသဘောကျရဆိုတော့တို့ကလည်းတိနေပြီပေါ့နော်တခြားအရာတွေပေးရတဲ့ဆန်အဲ့လိုမျိုးလေးရှင်ဘုအတွက်အမှတ်ကြီးဖြစ်စေမယ့်လက်ဆောင်လေးပေးကြတဲ့အတွက်လည်းကျေးဇူးများတင်ပါတယ်အရန်ကိုပီတီဖြစ်ရတယ်ဖះပေးရဲ့လက်ဆောင်လိုပဲရှင်ဘိုးမှာအမတယောက်ပဲရှိတော့တယ်အမေနဲ့မှပဲရှိရဲ့အချိန်မှာရှင်ဘိုးရဲ့မောင်နှမတန်ရောစင်နေငတ်ခဲ့ရတယ်အဲ့တော့ဖန်နေကောင်းတော့ရှင်ဘိုးကိုယ့်ရဲ့ညီမတယောက်လိုအမတယောက်လိုချစ်ပေးရတဲ့အတွက်ကြောင့်မို့ရှင်ဘိုးရှေ့ဆက်ဖို့အတွက်ခွန်အားတွေအများကြီးရှိလာတယ်သူတို့တွေအနားမှာရှိနေပေးခြင်းကရှင်ဘိုးရဲ့ညီကောင်မောင်နှမရှိနေပေးခြင်းနဲ့အတူတူပဲပေါ့နော်လက်ဆောင်ပစ္စည်းတွေပေးခြင်းမပေးခြင်းကအဓိကမဟုတ်ဘူးရှင်ဘုမပြိတ္တအများကြီးမရှိဘူးလူနှဲစုလေးပဲရှိအဲ့လူနှဲစုလေးကရှင်ဘုအယမ်းချစ်ကြတယ်အယမ်းချစ်တယ်ဆိုတာကလည်းရှင်ဘုအပြင်ကိုတခြားအပြင်ကလူတွေပါတည်ရတယ်ပေါ့နော်သူတို့ချစ်ချင်းကိုပြတတ်သိပြကြတဲ့အတွက်လည်းအယမ်းကိုကျေးဇူးတင်ပါတယ်ရှင်ဘုဒီအနုပညာလောက်တည်ဖြစ်စေမလောက်တည်ဖြစ်စေရှင်ဘုနာမတက်တက်လုံးနေကြပါသူတို့ကအနားမှာရှင်ရှင်ဘုအယမ်းပြောမှာပါလို့ဟုတ်ရှင်ဘုကတော့အမြဲတမ်းသူတို့နဲ့အမှတ်တရဖြစ်တယ်အခုဆိုရင်ရှင်ဘုမွေးနေ့အတွက်ကိုရှင်ဘုတို့မန္တလေးသွားရတယ်ပြီးတော့အဖန်လေးတဲမှာမှပကံမရဘူးတို့ကြောင့်မို့သူတို့ပကံလိုက်ပို့ပေးတယ်မိတ္တာဆိုအပြန်လမ်းပေါ့နော်ရွှေဘိုးကကြည့်ပဲယူချင်ယူလို့မရအောင်ရွှေဘိုးဘက်ကလည်းပြန်ပေးပေးတယ်သူတို့လိုအပ်တဲ့အချိန်တိုင်းမှာရွှေဘိုးသူတို့နာမှာရှိနေပေးတယ်သူစားခြင်းနဲ့နေရာလိုက်ပို့လိုက်ကျွေးတယ်သူသွားခြင်းနဲ့နေရာလိုက်ပို့ပေးတယ်ဒါကဖန်နဲ့ idol ရင်းကြားထဲမှာမရှိဘူးတငယ်ချင်းတွေလိုမောင်နှမတွေလိုအမြဲတမ်းသူတို့နေရာဟိုဘလော့ခ်ကောင်းလေအမြဲစကားပြောဖြစ်နေတဲ့အခါကျအမြဲသွားဖြစ်နေတဲ့အခါကျသူတို့နဲ့ရွှေဘိုးနဲ့ကြာမှာအမှတ်တရတွေကတော့အများကြီးပဲရှိတယ်ဟုတ် surprise ပြန်လုပ်ပို့ဖို့ရွှေဘိုးပြိတ္တတွေကဟိုထားပါတော့တရက်ကိုလုပ်ပြီးအများကြီးကိုလိုက်လုပ်ပေးရမှာပေါ့နော်အဲ့တော့အများကြီးနဲ့စုပြီးတော့ယူဘော surprise လုပ်ပေးရတယ်သူတို့သွားခြင်းနဲ့နေရာလေးတွေအမှသူတို့ပြုံးနေသွားခြင်းနဲ့ဆိုတော့ယူဘောပြုံးနေလိုက်ပို့ပေးရဲမန်လေးသွားခြင်းမန်လေးလိုက်ပို့ပေးရဲသူတို့ဖျားသွားခြင်းဖျားလိုက်ပို့ပေးဒီလိုမျိုးလေးယူဘောဘက်ကအကုန်လုံးပေါင်းပြီးတော့အချင်းပေးဖြစ်တယ်စုစုစည်းစည်းနဲ့သွားဖြစ်တယ်အဲ့လိုမျိုးလေးတွေလုပ်ပေးဖြစ်တယ်ပေါ့နော်နောက်ပြီးတော့ရှင်ဘိုးအတွက်အမှတ်တရပစ္စည်းလေးတခုခုရှင်ဘိုးထားတဲ့ပစ္စည်းလေးဆိုတော့အဲ့လို surprise တွေအဖြစ်နဲ့မဲဖောက်ပေးတာမျိုးတွေအဲ့လိုမျိုးလေးတွေရှင်ဘိုးလုပ်ပေးဖြစ်ပါတယ်